Mingla was in a tin new chenna mapjale to Sulai Pari, Tignit is a beam and now so yadri and Yaro. Yaro don is a gauzi in a taka yari drinsau, Pramazoni in it is a beam up your party. Sagana Yaro says she can lead it, the Sabre Gulari is a gauzi in a go. Kawi Tapia, Augusta and the say it. Near Yanilina, I told our mamma, I said I can get a loo. Tains of us already up with Yani the Yawari. Moya Yaro Lamaima came on winning is a gauzi Tapia. Sakata to Sebago, Senebega, those in Nepia Lace, Yaro Munich and Mutiwani, Pelosi Zaina Yama, Kami Tapia Brida, my Golone, my Sweta Kabina, Pianam Picamu Sangam, Nikan Samian Valelo, Tainta Fos Albiti of Ye Piantaini, Drone Towing and Kuman Hong up your body, Sigasia, Moya Yaro Lemon Shalongo Gimo Shatari, Erao, Tanodu Aya, my Sweta Kaya, Trubakale, the Negiri Nepia Dido, Tanodu Pakale, ตรุณเนี่ยไข่ง้าเสกวาวิหานี่เปลี่ยนดิเกบาริหลุสุบาริไมซวยไตไก่บีเนี่ยเนาะสิกาวซีเยเนี่ยหายารอมอยู่ฤดูเปลี่ยนวินยอกตั๋วเกบาริเชมัยซวยไตไก่หมูจ้าสิกาวซีเบกาชาอูเตซုံมีกู้เทียนยาตั๋วฤดูตะดวินตรีมีกาณีติเซ็นเปลี่ยนเลชาตียาฤดูกู้แม่หงาเสร็จแล้วเปียวจาวาริเจกะหมูเต็งจ้าฟอสอาร์บีทีเอฟยารอรกัดตะเพเนลีอูตะเพฤดูกาบูวาวไตไก่เกจาวาริเต็งจ้าฟอสอาร์บีทีเอฟตะเพออร์เคสตราสะดงเยนี่ยาลี ยารอมยุมายสเกลโดรงปูนีณะลงเนี่ยตั๋วหยอกติเกเกบาดีเลยสลับบีตินเสร็จบีเมตรีนจาวาก็รอเกย่ามานี้เซนไตเวรีเปลี่ยนแทนนี่เลยตรีนจาวาก็สลับติเสร็จบีมาဖြစ်ပါတယ်เกย่าปีเนี่ยลอยกอจมอสุพรูโซโกเสร็จตวยทาเลดีกาแลมาจีဖြစ်တယ်พี่น้องสุแลมาจีมาสิกาวซีเนี่ยตอนแลยาสุรีจาณีเซนโลโลไตเวรีเปลี่ยนแทนนี่เลยลูกพีทีเอฟเวรีกาตําเนไทม์ก็เปียวจามาดิปีเยออร์เคสตราสามัยกาซาบี ဒီမော့ဆုံမြို့နေတိုင်းမှာတိုက်ပွဲတွေပြင်းထန်နေတာဖြစ်ပြီးဒီကနေ့ဩဂတ်စတာ20ရက်နေ့မနက်ပိုင်းတိထီထွေမှုတွေရှိနေခဲ့ပါတယ်အဲ့ဒီထီထွေတိုက်ပွဲတွေဟာစကောင်စီတဲလက်လော့ထားရတယ်ထိုင်ကရနေစက်ကမက်ဆေ့ချ်ကန်ကုန်ကိုပြန်လဲတည်ယူဖို့အင်အားလုံးရင်းနေစစ်ကြောင်းထုတ်လာတာကြောင့် ဈေးမကြီးတဲ့သူတို့တည်ရင်တက်ခွေတွေကိုဈေးကားတွေပို့လို့ရမယ်စားနေရေးကားတို့လက်နေရေးကားတို့ပို့လို့ရမယ်ပြည်တော်စုလမ်းမကြီးအဓိကအပြင်ဒီမော့ဆုံးနဲ့ပြုစုချာမှာဖြစ်တယ်ဒီမော့ဆုံးမြို့နေနေပြည်တော်စုလမ်းဒီနီနာတဝိုင်းမှာဖြစ်နေတယ်စစ်တောင်းထူရာရေးရှိတော့တိုက်ပွဲကားတို့နေတိုင်းနေပါစီတယ်လို့ဒီမော့ဆုံး အဓိကလမ်းမကြီးလည်းဖြစ်ပါတယ်အဲ့ဒီလိုအဓိကကြားတဲ့လမ်းမကြီးကိုထိန်းဆုံနိုင်မှုတွေစေကောင်းစီဘက်ကတွေ့လာပြည်ထုံတွေတန်ချက်ကရင်တွေအမြောက်တင်ကားတွေပြင်လေယာဉ်နဲ့ပေါင်း900ဘုံတွေထိတုံမြူနေတယ်လို့တော်လိုင်းရာစုတွေကပြောပါတယ်စေကောင်းစီကတာလုံရာတွေတုံမြူပြီးတိုက်ခိုက်နေပြီမဲ့တီးတွေ့မှုတွေမှာတော့အသေးပြောက်များနေလို့ရရှိတွေထိသိဆုံးတာတွေရှိနေပါတယ်ဒါပြင်ပြီးခဲ့တဲ့ဩဂတ်စတာ10
ဒီနေ့ဒီစာပေးမယ့်နောက်ဆုံးရသတင်းတွေရောတိုင်ဝဲရေပုံမှုပြင်ထန်လာနိုင်တယ်လို့ထွန်းလင်းရာစုဘဝဘွေကထုတ်ပြန်ထားပါတယ်။တိုင်ဝဲရေပြင်ထန်နေတဲ့ပြည်တော်စုလမ်းမကြီးဟာဒီရက်နဲ့အနယ်ဒီဆိုရလက်ထက်ကတောင်ငူလိတ်တူရှာတူဟိုဘုံမျိုးတွေကိုဆက်သွဲဖောက်လုပ်ထားတာဖြစ်ပြီးနောက်20ခုနှစ်မှာပြည်သက်ကောင်းတဲ့ဘဝကိရာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ အေရီတိုင်းမူဝင်းမျိုးနဲ့မူဝင်းမျိုးဝင်းစစ်စေးရေးကိမှာစစ်ကောင်စီတဲ့ရာရှိချင်းချင်းပြကတ်မှုဖြစ်စဉ်တွေအရာခံပူရဲသားပူကြီးဟာစစ်ကောင်စီတက်ကပြီးထုတ်ပေးခဲ့ကြောင်းထက်တွင်သတင်းမြင့်များထံမှသိရပါတယ်။ဆိုပါပြကတ်မှုဖြစ်စဉ်တွင်စစ်ကောင်စီတဲ့ရာရှိနေဦးသေးဆုံးခဲ့တော်လဲအရာခံပူကိုတရားခံလို့ဆွဆွဲပြီးမိသားစုကိုလိုင်းကမ်းမှနှင်ထုတ်ခဲ့တဲ့ပြင်တားဖြစ်သူပူကြီးကိုပါစ
ကျွန်တော်တို့ဒီနေ့ဆက်ပြီးမယ့်နောက်ဆုံးရသတင်းတွေရောလို့ဆရာကြီးကပြစ်တာဖြစ်နိုင်တယ်အဲ့ဒါကိုတရားခံလို့တက်တွင်ရေးယူတာတွေလုပ်တယ်လို့စစ်ကောင်စီတပ်နဲ့နေဆက်သူတွေကအရာရီတိုင်းသတင်းဌာနကိုပြောကြားပါတယ်စစ်ကောင်စီတပ်ကအကြမ်းဖက်မှုရဲ့မိသားစုဝင်များကိုနိုင်ငံမှာနှင်ထုတ်ပြီးနောက်တေဆုံမှုနဲ့ပတ်သက်ပြီးပြင်းစင်ခံစားမှုကိုပါရုပ်သိမ်းခဲ့တယ်လို့ဆိုပါတယ်မဟုတ်
စကောင်းစီတပွဲဝင်ချင်းချင်းပြကတ်မှုတွေပိုကြီးတုံးမှာဒေဆုံးမိနောက်ရာကန်ပိုအစဉ်ရှိသူမှာမိမိကိုယ်ကိုတနက်ဖြစ်ဖြစ်ပြီးဒေဆုံးခဲ့ခြင်းဖြစ်ပါတယ်။ဆိုပါစစ်စေးရေးတွင်ရှိတဲ့စကောင်းစီတသားမှာပတ်သိမ်မျိုးရှိရွှေမြင့်တင်ရွာမှာအမတ်ချောင်းလေးခြင်းထမပြကြောင်းတက်တွင်သတင်းမြင့်များထမတရားပါတယ်။ ဆလဘီတင်ဆဘီမေဒရင်ချောင်းအားရောစစ်ကောင်စီတပ်ထားဖို့လမ်းကြောင်းမှာတရားဒဇင်ကိုဖြူပါကဖာမိုင်းခွဲဖြစ်စီတဲ့တဲ့တင်ချောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။စစ်ကောင်စီတပ်ခမရလေးအားသုံးဆက်ကိုတုံမြူနေတဲ့ထားဖို့လမ်းကြောင်းမှာတရားဒဇင်ကိုမိုင်းခွဲဖြစ်စီလိုက်ကြောင်းဖြူမြူနေပြည်သူကားဝေးဖွဲ့မှာတာဝန်ရှိသူတွေကပြောကြားပါတယ်။ဖာခွဲဖြစ်စီလိုက်တော့တရားဟာဖြူမြူနေကည
ပြောင်းလာရွာရင်ထိုင်ချာရေးခြေပဲကြေးဝါမြို့ချောင်းစေမမရှစ်ဆက်တဲ့မမတရားနစေမမလည်းနေကြီးများဖြင့်ဇေယျဝါမြို့ဘောတို့ပြည့်ခဲ့ခြင်းခီးသွားပြည်သူများဖန်စီ၍ရိုက်နေခြင်းငွေညစ်ခြင်းမင်္ဂလေးများအားခန္ဓာကိုယ်ကကိုင်ကြွေမဖွဲမရလို့ရှင်မင်္ဂလေးများအားဖုန်းနံပါတ်တောင်းရေးဖုန်းခေါ်ဖုန်ဆောင်ခြင်းတို့ကြောင့်ဂျပန်ဖြစ်ဆက်စစ်တပ်များဇေယျတုံးမပြူနိုင်ရင်ဇေယျဝါနေပြည်သူများအား အကြံပေးပါနိုင်ရင်ပြည်သူ့နယ်ပါကပါကိုရန်ဘရာဒါစ်ပြားကြားတပ်ဖွဲ့မှမိုင်းပြဖောက်ခွဲဖြစ်စီခဲ့ခြင်းဖြစ်တယ်လို့ဖောက်ခွဲမှုအားသိပေးပါတယ်။ဆိုပါတရားကုန်တရာအစီပေး၃၀အကျယ်၆၆ပေရှိတန်ကူကွန်ကရစ်တရားတစ်စင်းဖြစ်ပြီးဒေသခေါ်ဖျားလိတ်ချောင်းကိုဖျက်၍တိစောက်ထားတဲ့တရားဖြစ်ကြောင်းဒေသခံများထံမှစုံစမ်းသိရပါတယ်။ဘကူတိုင်းတွင်စစ်ကောင်စီတပ်ရဲထားပို့လမ်းကြောင်းများကိုခေ
ဆလဘီတိဆဘီမေဒရင်ချောင်းအားကတော့ဟီရာရှိမြို့နယ်တွင်စစ်တပ်ရဲ့ကျွေးရပြင်းစစ်ဆေးရေးကိုစနိုက်ပါဖြင့်ပစ်ခတ်တိုက်ခဲ့တဲ့ဒရင်ချောင်းအားကိုဆလဘီတိဆဘီမှာဖြစ်ပါတယ်ပဲခူးတိုင်းဟီရာရှိမြို့နယ်ပြည်သူကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူတွေကစံကုန်ခေတ္တမီဒီယာကိုပြောကြားပါတယ်ဇူလိုင်လ10ရက်နေ့နေ့ခုနှစ်နာရီမိနစ်30စက္ကန့်ကဟီရာရှိမြို့နယ်ကျွေးရပြင်းကြီး
ဒီနေ့ရာစုများစတိုင်ပါပြစ်သွားရပြစ်ခဲ့ခဲ့ကြောင်းတရားပါတယ်ဖြစ်ခဲ့တိုက်ခဲ့မှုတွင်ဇက်ဘက်စစ်တပ်ဘက်ကလည်းလက်နက်ကြီးလက်နက်ငယ်များဖြင့်ရှင်နေညနေ၃နာရီထိုးတဲ့ထိပြန်လည်ရန်တပ်ပြစ်ခဲ့ခဲ့ကြောင်းရင်းတို့ဇက်ဘက်စစ်တပ်ရန်တပ်ပြစ်ခဲ့မှုကြောင့်တောင်းတာကြီးဝါမပြည်သူပိုင်းနေတလုံးနဲ့အခြားကြီးဝါမပြည်သူအိမ်များလည်းထိမဲ့ပျက်စီးခဲ့ကြောင်းတရားပါတယ
ပြည်သူ့ကာဝေးရေးတပ်ဖွဲ့မှတာဝန်ရှိသူတအူကပြောကြားပါတယ်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအားတော့ပြည်လင်းစုံတော်ရရင်စေပြန်လာကြရဲဘုံမှုတအူရဲ့နေကိုပြစ်ခတ်တိုက်ခဲ့တဲ့သတင်းကြောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်မုံကြီးနေပြည်လင်းမြို့နယ်စုံတော်ရရင်စေပြန်လာကြရဲဘုံမှုတအူရဲ့နေကိုပြစ်ခတ်တိုက်ခဲ့ခဲ့ကြောင်းထော်လိုင်းတပ်ဖွဲ့များထံမှတရားပါတယ်ဇူ
ကျောင်းမှာတော့ဒီနေ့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